ရှိခဲ့တယ်။ဒါကြောင့်မယ်ဒေတာကန်တွေကတညာလုံးအမောင်းထဲမှာပဲနေခဲ့ကြရတယ်လို့လည်းပြောထားပါတယ်။ Transformer တွေမနိုင်ဝင်ထမ်းခဲ့ရတာကြောင့်မိသားစုပေါင်း600လောက်ကတော့လျှက်စစ်မီးပြတ်တောက်မှုတွေနဲ့ကြုံတွေ့ခဲ့ရတာပါ။အဲ့ဒီခရိုင်ကနောက်ထပ်အင်အားတစ်ခုမှဆိုရင်လည်းမိသားစုပေါင်း3000ကျော်လောက်က3နာရီကျော်လောက်ကိုလျှက်စစ်မီးပြတ်တောက်မှုတွေနဲ့ကြုံတွေ့ခဲ့ရတာပါ။လျှက်စစ်တပ်အုပ်ကိုပြန်လည်ရရှိဖို့အတွက်ဆောင်ရွက်တဲ့နေရာမှာနှောင့်နှေးခဲ့တာကြောင့်ဒေသခံတွေဘက်ကတော့စိတ်ပျက်ခဲ့ကြရတယ်လို့လည်းသိရပါတယ်။ဟုတ်ပါတယ်။လျှက်စစ်ပြတ်တောက်မှုကြောင့်ဆိုးမျိုးတောင်ပိုင်းကဆာမာဂူခရိုင်မှာရှိရတိုက်ခန်းတခန်းရဲ့ဒလိတာထဲမှာလူ6ဦးပိတ်မိခဲ့ပါတယ်။အပူချိန်မြင့်တက်လာတာကြောင့်ဒါအားလွှဲချက်မြင့်တက်လာချိန်မှာပဲယာရီဥဒုကအေးလာတဲ့အထိကိုညာဘက်တွေမှာလည်းလျှက်စစ်ပြတ်တောက်မှုတွေကထပ်ဖြစ်နေတယ်လို့လည်းအာနာပိုင်တွေကပြောနေကြတာလည်းဖြစ်ပါတယ်။